ဟောဒီပုံလေးကိုဒါမျိုးဖြောက်ချင်ပါသလားပြီးရင်ဒါမျိုးပြန်ပေါ်ချင်ပါသလားဒီလူရဲ့ပုံကို 3D ပုံမျိုးအနေနဲ့မိတ်ဆွေပြောင်းချင်ပါသလားဟုတ်ကဲ့ဒါတွေကိုကျွန်တော်ဒီကနေ့မိတ်ဆွေတို့ကိုမျှဝေသွားမှာဖြစ်ပါတယ်ခင်ဗျာလိုအပ်တဲ့ application ကတော့ ဟောဒီ CapCut လို့ခေါ်တဲ့ application လေးတစ်ခုဖြစ်ပါတယ်မိတ်ဆွေမှာမရှိသေးရင် Play Store ကိုသွားပြီးတော့ Play Store ရဲ့ application လေးကိုရှာတဲ့နေရာမှာကျွန်တော်တို့ CapCut လို့ရိုက်ရှာမှာဖြစ်ပါတယ်ဟုတ်ကဲ့ဒါကိုရိုက်ရှာပြီးတော့မိတ်ဆွေ install သွင်းရမှာဖြစ်ပါတယ်ကျွန်တော်က install သွင်းပြီးသားဖြစ်တဲ့အတွက်ကြောင့်ဒီမှာ open ပေါ်နေတာဖြစ်ပါတယ်ခင်ဗျာမိတ်ဆွေရဲ့ဖုန်းထဲကိုဒီ CapCut application လေးရောက်နေပြီဆိုရင်အစောကကျွန်တော်ပြောတဲ့ပုံတွေကိုကျွန်တော်တို့ပြုပြင်ဖန်တီးယူလို့ရပါတယ်ဒီ CapCut application ကလုပ်လို့ရတာတွေအများကြီးရှိပါတယ်ခင်ဗျာသို့တော့ဒီနေ့ဖို့ကျွန်တော်ဒီ application နဲ့အစောကပြောသလိုပုံလေးတွေကိုဖြောက်တာတို့ 3D ပုံစံမျိုးဖြစ်အောင်ပြုလုပ်ထားမျိုးကိုပဲဒီကနေ့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာ CapCut application နဲ့ဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီမှာ new project ဆိုတဲ့နေရာမှာအပေါင်းလက္ခဏာနေရာကိုကျွန်တော်တို့ထောက်လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ပုံကိုဓာတ်ပုံတစ်ပုံကိုကျွန်တော်တို့စမ်းသပ်ပြမှာဖြစ်ပါတယ်ဟောဒီပုံလေးကိုကျွန်တော်ရွေးလိုက်ပါမယ်ခင်ဗျာဟုတ်ကဲ့ဒီနေရာမှာ address ဆိုတာရှိပါတယ်အဲ့ဒီ address ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါဒါဆိုရင်ဒီပုံစံမျိုးပေါ်လာမှာဖြစ်ပါတယ်ဒီနေရာမှာကက်ကြီးပုံစံနဲ့ address ဆိုတဲ့နေရာရှိပါတယ်ဒါလေးကိုမိတ်ဆွေနှိပ်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ဒီနေရာမှာ style ဆိုတဲ့နေရာလေးပေါ်လာဖြစ်ပါတယ်ဒီ style ဆိုတဲ့နေရာလေးကိုဝင်လိုက်ပါဒါဟုတ်ကဲ့ဒီမှာအစိုးရကျွန်တော်လုပ်ပြသလိုဒီပုံလေးကိုဖျောက်ချင်တယ်ဆိုရင်တော့ကျွန်တော်ဒီဘက်မှာရှိပါတယ်ဟုတ်ကဲ့ဒါလေးကိုကျွန်တော်နှိပ်လိုက်မှာဖြစ်ပါတယ်ခင်ဗျာခဏလောက်မိတ်ဆွေစောင့်အောင်မှာဖြစ်ပါတယ်ပြီးရင်ဒီပုံမျိုးဖြစ်သွားမှာဖြစ်ပါတယ်နောက်တစ်မျိုးလုပ်ကြည့်ပါမယ်ဒီ plus icon လေးကိုဝင်လိုက်ပါခင်ဗျာစောစောကဓာတ်ပုံတွေကဟောဒီပုံလေးတစ်ပုံကိုပြန်ရွေးမှာဖြစ်ပါတယ် ADT add ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါဟုတ်ကဲ့ပြီးရင်ကျွန်တော်တို့ဒီကတ်ကြီးပုံစံ edit ဆိုတဲ့နေရာလေးကိုဝင်လိုက်ပါခင်ဗျာပြီးရင်ဒီမှာ style ဆိုတဲ့နေရာကိုဝင်လိုက်ပါဒီပုံလေးကိုကျွန်တော်တို့ပြုပြင်မှာဖြစ်ပါတယ်ဒါဆိုရင်တော့ဒီပုံမျိုးဖြစ်လာမှာဖြစ်ပါတယ်ခင်ဗျာဒီပုံကိုကျွန်တော်တို့ zone 3D ပုံပြောင်းမှာဖြစ်ပါတယ်ဒီကတ်ကြီးပုံစံ address နဲ့နေရာကိုဝင်လိုက်ပါပြီးရင်ကျွန်တော်တို့ style ဆိုတဲ့နေရာကိုဝင်ရမှာဖြစ်ပါတယ် style ဝင်လိုက်ပါခင်ဗျာပြီးရင်ကျွန်တော်တို့ဒီအောက်မှာ 3D zone ဆိုတဲ့ effect ကိုလုပ်လို့ရတဲ့ဟာကိုလိုက်ရှာမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင် 3D ပုံမျိုးပြောင်းသွားပြီဖြစ်ပါတယ်ခင်ဗျာရိုးရိုးဓာတ်ပုံက 3D ပုံမျိုးပြောင်းသွားတာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဖို့ CapCut application ကိုအသုံးပြုပြီးတော့ဓာတ်ပုံတွေကိုပြုပြင်တဲ့နည်းစနစ်လေးတစ်ခုကိုတင်ပြလိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ